အခုတပတ်အတွင်းနိုင်ငံတကာမှာဖြစ်ပျက်ခဲ့တဲ့ကြောင်းအရာတွေကစိတ်ဝင်စားမှုမြင့်တက်ခဲ့တဲ့သတင်းတွေကိုအကောင်းဆုံးဖော်ပြတဲ့ချိန်အခါကိုကြားရောက်လို့လာပြီဖြစ်ပါတယ်။ဒီတပတ်သတင်းတွေထဲမှာတော့အမေရိကန်နိုင်ငံသားဤဝင်ကြီးအန်တိုနီဘလင်ကန်ဟာတရုတ်နိုင်ငံကိုနှိယကျခီးစဉ်ဖြင့်တွားရောက်ခဲ့တာ။အမရရှိခြင်းဖြင့်ကိုအာနာရှင်တွေနဲ့တန်းတူထားပြောဆိုခဲ့တဲ့ဘိုင်ဒန်
ဒီနေ့ဒီမော့ပြတ်မှတ်တမ်းယူရင်တိုက်တန်ရဲ့တင်မော့ပြတ်မှတ်တမ်းယူရင်တိုက်တန်ရေငုတ်တင်မော့ပျောက်ဆုံးနေတာတွေစတဲ့စိတ်ဝင်စားဖွယ်ရာကမ္ဘာသတင်းတွေကထိတ်တန်သတင်းတွေဖြစ်ခဲ့ပါတယ်။တရုတ်နဲ့အမေရိကန်ကြားတင်မမှုပြင်းထန်လာနေစဉ်မှာပဲအမေရိကန်နိုင်ငံသားအဝင်ကြီးအန်တိုနီဘလင်ကန်ဟာတရုတ်နိုင်ငံကိုနှစ်ရက်ကြာကြီးစဉ်ဖြင့်ရောက်ရှိခဲ့ပါတယ်။ ဘလင်ကန်ဟာ2018ခုနှစ်နောက်ပိုင်းတရုတ်ပြည်ကိုလာရောက်တဲ့ပထမဆုံးသောအမေရိကန်နိုင်ငံသားအဝင်ကြီးဖြစ်ပါတယ်။ဒီခီးစင်မှာဘလင်ကန်ဟာတရုတ်သမ္မတရှီကျင်းဖြင့်တရုတ်ထိပ်တန်းတပ်တမန်ဝမ်ယီနိုင်ငံသားအဝင်ကြီးချင်ကန်တို့နဲ့တီးခြားစီတွေ့ဆုံဆွေးနွေးခဲ့ပါတယ်။သမ္မတရှီကျင်းဖြင့်နိုင်ငံသားအဝင်ကြီးဘလင်ကန်တို့တွေ့ဆုံစဉ်အတွင်းဆိုးဆိုးရွားရွားထိခိုက်ရွံ့ရွံ့န
မှုတချို့ရရှိခဲ့တယ်လို့ဆိုပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကတော့တွေးဆဆွေးနွေးပွဲတွေဟာပွင့်လင်းပြီးအကျိုးရှိတဲ့ဆွေးနွေးပွဲတွေဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနထုတ်ပြန်မှုမှာတော့ဝန်ကြီးဘလင်ကန်ရဲ့တွေးဆမှုတွေဟာနှစ်နိုင်ငံဆက်ဆံရေးရေးကြီးတဲ့ချိန်မှာကျင်းပတာဖြစ်ပြီးနိုင်ငံဆက်ဆံရေးအောက်ကိုထိုးချနေတဲ့အနေအထားကိုပြန်လည်ပြောင်းလဲပြင်ဆင်ဖို့အတွက်လိုအပ်တဲ့အကြောင်းဖော်ပြခဲ့တာကိုတွေ့ရပါတယ်။ဘလင်ကန်ရဲ့ပေကျင်းခီးစဉ်ပြီးနောက်တစ်ရက်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကတရုတ်သမ္မတရှီဂျင်းဖင်ကိုအာဏာရှင်အဖြစ်ခေါ်ဝေါ်သုံးစွဲလိုက်တဲ့အတွက်နှစ်နိုင်ငံဆက်ဆံရေးထိခိုက်မလားဆိုတဲ့စိုးရိမ်မှုတွေထွက်ပေါ်လာခဲ့ပါတယ်။ကယ်လီဖိုးနီးယားမြောက်ပိုင်းမှာဒီမိုကရက်တစ်ပါတီလူရှင်တွေကိုအက်ခံတဲ့ပွဲတစ်ခုမှာမိန့်ခွန်းပြောစဉ်ရှီဂျင်းဖင်ကိုအာဏာရှင်အဖြစ်ဘိုင်ဒန်ကရည်ညွှန်းပြောခဲ့တာပါ။အမေရိကန်သမ္မတရဲ့မှတ်ချက်ကိုတရုတ်ဘက်ကပြင်းပြင်းထန်ထန်တုံ့ပြန်ကန့်ကွက်သလိုအမေရိကန်ဘက်ကသဘောထားမှတ်ချက်တွေဟာအလွန်တရာအထိပ္ပယ်မဲ့ပြီးတာဝန်မဲ့ကြောင်းတန်တမာရေးရသဘောတူညီချက်နဲ့တရုတ်နိုင်ငံရဲ့နိုင်ငံရေးခုန်သိမ်းခါကိုပြင်းပြင်းထန်ထန်ချိုးဖောက်ကြောင်းတရုတ်နိုင်ငံသားရေးဌာနပြောခွင့်ရမျိုးသမီးမော်နင်းကပြောခဲ့ပါတယ်။တရုတ်အမေရိကန်သတင်းတွေနဲ့လှုပ်ခတ်နေတဲ့အချိန်မှာပဲရေအောက်ကိုအခပေးလိလာတဲ့တိုက်တန်းနဲ့သင်္ဘောပြက်လိလာရေးခီးသွားရေငုပ်သင်္ဘောတစ်စီးပျောက်ဆုံးမှုဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကပျောက်ဆုံးခဲ့တဲ့ရေငုပ်သင်္ဘောတစ်စီးပျောက်ဆုံးမှုကိုမြောက်အတ္တလန္တိတ်သမုဒ္ဒရာထဲမှာရှောက်ဖွေကယ်ဆယ်နေပေမဲ့အခုသတင်းရေးတဲ့အချိန်ထိရှာမတွေ့သေးပါဘူး။ပျောက်နေတဲ့ရေငုပ်သင်္ဘောပေါ်မှာမာလိမ်မှုနဲ့အတူကြော်ကြားတဲ့ဗြိတိန်စွန်သားတို့တူပါကစ္စတန်နိုင်ငံကအထင်ကြီးစီးပွားရေးလုပ်ငန်းရှင်မိသားစုဝင်နှုတ်ဦးနဲ့တိုက်တန်နဲ့သင်္ဘောဆိုင်ရာကျွမ်းကျင်သူတူစုစုပေါင်း9ဦးပါသွားခဲ့တာပါ။တိုက်တန်သင်္ဘောပေါ်မှာရေပြင်ပေါ်ကသင်္ဘောစီပြန်လည်စာတို့ပေးပို့နိုင်တဲ့ဆက်သွယ်ရေးစနစ်တစ်ခုပါဝင်သလို15မိနစ်တခါဘေးကင်းကြောင်းတည်င်းပို့တဲ့အချက်ပြစနစ်လည်းပါဝင်ပေမဲ့ဒီနှစ်ခုစလုံးဆက်အသွယ်ပြတ်သွားခဲ့တာပါ။ပျောက်ဆုံးနေတဲ့ရေကုန်သင်္ဘောကိုအမေရိကန်နဲ့ကနေဒါရေတပ်ဖွဲ့တွေသာမကပင်လယ်ရေအောက်စူးစမ်းသွားလာရေးပုဂ္ဂလိကကုမ္ပဏီတွေကပါဝိုင်းဝန်းရှာဖွေနေကြဆဲပါ။တနည်းကြော်ကြလာပြီဖြစ်တဲ့ယူကရိန်းစစ်ကတော့ယူကရိန်းတပ်ပြန်ထိုးစစ်အားကောင်းနေချိန်မှာငြိမ်းချမ်းရေးသဘောတူညီချက်တစ်ခုရဖို့ကြိုးစားကြတဲ့အာဖရိက9နိုင်ငံခေါင်းဆောင်တွေရဲ့ခီးစဉ်ဟာအောင်မြင်ပဲဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့တောက်ကြနေ့ကယူကရိန်းကိုသွားရောက်ခဲ့တဲ့အာဖရိကခေါင်းဆောင်တွေဟာစနေနေ့မှာတော့ရုရှားသမ္မတပူတင်နဲ့တွေ့ဆုံပြီးဒီစစ်ပွဲဟာကမ္ဘာတစ်ခုလုံးအတွက်အန္တရာယ်ရှိနေတယ်ဆိုတာကိုပြောဆိုခဲ့ကြတယ်လို့ဆိုပါတယ်။ဒီအတွက်အာဖရိကခေါင်းဆောင်တွေကစစ်ရဲစဲရေးအတွက်နိုင်ငံကအတိမတ်ပြုနယ်တမိတ်ထိပြန်ဆုတ်ပေးကြဖို့အစီအစဉ်ပေါဝင်အဆိုပြုချက်တွေတင်ပြခဲ့ပေမဲ့ယူကရိန်းသမ္မတရောရုရှားသမ္မတကပါအာဖရိကခေါင်းဆောင်တွေရဲ့ငြိမ်းချမ်းရေးအစီအစဉ်ကိုပယ်ချခဲ့ပါတယ်။ဒီတစ်ပတ်ထဲမှာပဲယူကရိန်းတပ်ဖွဲ့တွေကရုရှားသိမ်းပိုက်တဲ့ခရိုင်းမီးယားနဲ့ရုရှားနိုင်ငံတွေကပြစ်မှတ်တွေကိုအနောက်နိုင်ငံတွေကထောက်ပံ့ပေးတဲ့ဒုံးကျည်တွေအသုံးပြုပြီးတိုက်ခိုက်ဖို့အစီအစဉ်နေတယ်ဆိုပြီးရုရှားကပြောလိုက်ပါတယ်။အဲ့ဒီအတွက်ချက်ချင်းလက်တော့ပြန်သွားမယ်လို့ရုရှားကချိန်ညှောက်ပြောဆိုခဲ့ပါတယ်။ယူကရိန်းတပ်ပြန်ထိုးစစ်ကအခုတစ်ပတ်မှာဆက်လက်ပြင်းထန်နေပြီးနှစ်ဖက်လုံးထိခိုက်ကြဆုံးမှုများနေပါတယ်။ရုရှားဘက်ကယူကရိန်းမြို့တော်ကီယက်နဲ့ရှေ့တန်းနယ်မြေတွေပါဝင်
နိုင်ငံအနှံ့ပြားကစီရင်နဲ့ခြေကန်စားဝုံဆိုင်ရာပြစ်မှတ်တွေကိုတိုက်ခိုက်ခဲ့ပါတယ်။ဒီလိုတိုက်ခိုက်ရာမှာရုရှားဘက်ကဒရုန်းစင်30ကျော်ကိုယူကရိန်းလက်ချောင်းရဲ့ကာကွယ်ရေးတပ်ဖွဲ့ကပစ်ချနိုင်ခဲ့လို့သမ္မတဇီလင်စကီကချီးကျူးခဲ့ပါတယ်။ယူကရိန်းတပ်ဖွဲ့တွေဟာပရီပကနီယာရဲ့အရှေ့ဘက်နဲ့တောင်ဘက်မှာရှိတဲ့အဓိကစစ်နယ်ဝင်နှစ်ခုမှာရှိတဲ့ရုရှားတပ်ဖွဲ့တွေကိုချေမှုန်းနေကြောင်းပြောကြားခဲ့ပါတယ်။ယူကရိန်းတပ်မြန်ထုံးစစ်ကပြင်းထန်နေစေဖြစ်လို့ခြေနေကိုဖမ်းလို့မရသေးပါဘူးဒီတစ်ပတ်မှာအဲ့ဒီသတင်းတွေအပြင်ရုရှားနဲ့ဆက်လက်ကုန်သွယ်နေတဲ့တိုင်းပြည်တွေကိုပြစ်မှတ်ထားရေးယူမဲ့ဖိတ်ဆို့ရေးယူမှုပြတ်ထန်းချက်တတိယကိုဥရောပသမဂ္ဂ EU ကဗုဒ္ဓဖူးနေ့မှာချမှတ်လိုက်တာအမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်ပေါ်ဆွဲဆိုထားတဲ့မှုရဲ့ပထမဆုံးညွှန်ကြားကိုလာမယ့်ဩဂတ်လ14ရက်နေ့မှာစတင်ဖို့သတ်မှတ်လိုက်တာအိန္ဒိယနိုင်ငံမှာပူချိန်ပြင်းထန်လို့ဒူးရည်ထူထပ်တဲ့မြောက်ပိုင်းဥပရာဒက်ရှ်နဲ့အရှေ့ဘက်ဘီဟာပြည်နယ်တွေမှာလူတရာနီးပါးသေဆုံးခဲ့တာယူကန်ဒါနိုင်ငံအနောက်ပိုင်းကအကြောင်းတစ်ကြောင်းကိုစစ်သွေးကြွတွေဝင်ရောက်တိုက်ခိုက်လို့ကလေးတွေပေါဝင်40တဲ့မနည်းသေဆုံးခဲ့တာဟွန်နုဒဲမှာရှိတဲ့မျိုးသမီးချင်းတော်တို့မှာစူပူမှုဖြစ်ပွားခဲ့လို့အချင်းသူ42ဦးတဲ့မနည်းသေဆုံးခဲ့တာစတဲ့သတင်းချုပ်လည်းဖြစ်ပွားခဲ့ကြောင်းဖော်ပြရင်အခုတပတ်နိုင်ငံတကာသတင်းသုံးသပ်ဖော်ပြမှုစီစဉ်ကိုဒီမှာပဲရန်နာဝင်ပြပါ